BB5 နဲ့တော့ဖတ်လိုက်ဗျာလာလိုက်တဲ့ကိုမိုင်လေးရှင်နော် easy game လို့ဖတ်လိုက်ဒါပေမဲ့ဒီဘက်မှာလည်းလီယိုမို့မြင်းနေပါလေခေါ်ပြီးတော့ဘလင်းကိုတော့နော်စိတ်တွေဆိုးပြီးလိုက်ရိုက်နေတာနော်ဘလန်စိတ်တွေဆိုးပြီးလိုက်ရိုက်နေတာရာဇူကြီးဆိုးနေတာရာဇူကြီးဒီနေရာမှာပေါ့နော်ဒီနေရာကနေစပြီးတော့မှားရလို့ပဲပြောမှာပေါ့မှားရဆိုတာတဲ့မျိုးဒီ movement တိတိတစ်ခုကနေစပြီးတော့မှားရမှာဗျာပေါ်ပိုင်းမှာဒီဟိုဘဏ္ဍာရင်နဲ့ဒီခွန်နဗီယာနဲ့ပေါင်းပြီးတော့ဒီဟိုဘက်ကဆူဟာကိုရအောင်တက်တယ်ဗျာအဲ့ဒီက okay တယ်အဲ့ချိန်မှာဘလင်းနေနဲ့တွားပြီးတော့ချက်ကြည့်ရဲ့အချိန်မှာလီယိုမောကမြင်းခေါ်ပြီးတော့ပြန်ပတ်သွားတယ်ဗျာအဲ့ချိန်မှာလီယိုမောကမြင်းခေါ်ပြီးပတ်သွားတဲ့အချိန်မှာဒီဘက်ကိုအောက်ဘက်ကိုဆင်းလာနေဗျာအဲ့ချိန်မှာလီနာအနေနဲ့ဘယ်လိုပဲဖြစ်မစ်လိန်မှာခွေးတိုက်ခံနေရတယ်ဆိုပေမဲ့အဲ့ခပီကိုအဲ့မျိုးကြီးလမ်းရှေ့နည်းနည်းထွက်ပြီးတော့သူမစားတဲ့တော့ဗျာတိတာအမှဒီကောင်ဖလီကာပေးလိုက်ရတယ်ဖလီကာပေးလိုက်ရတဲ့ကြိုးကျေးဇူးပါဘယ်နေရာမှာပို့ပြီးတိတာလဲဆိုတာကျွန်တော်ပြမယ်နော်ခင်းပြီးတော့တာတေကြီးကိုပွက်ရွှေ့နေတော့ဗီဗီstand နေတယ်เนาะဒီဘက်မှာတော့ညာဟန်နေတော့ဗီဗီပေါက်ခွင့်ရတော့တိတ်ပြီးတော့လွတ်လွတ်ကျွတ်ပေါက်ခွင့်ရရင်ဒီတော့မျိုးမဟုတ်ဘူးဆိုတော့ပေးထားတယ်เนาะရင်းတစ်ကောင်မှာထပ်ပြီးတော့ကင်းပေးလိုက်ဒီနေရာမှာဗျာဒီနေရာမှာနေစပြီးတော့ဝန်ကြီးကနှိမ့်သွားတာပဲဒီကအဓိကဒီ first starter ကဘယ်လောက်ထိအရေးကြီးလဲဆိုတာဒါအရင်စကားပြောရဗျာဒီမှာဒီနေရာမှာဆိုကြည့်ကြည့်လိုက်ဗျာဒီကတော့ကဒီဟန်ကို stand ပေးလိုက်တာမဟုတ်ဘူးဗျာဒီဒါ stand မရှိဘူးဘာဖြစ်လို့ဒီကောင်တခြားကြည့်ရင်ဗျာအဲ့ဒီမှာဒီကောင်အဲ့ဒီ main နဲ့ဟိုကတော့ချာဒီကောင် stand ပေးနေဗျာဒီကောင်လွတ်လွတ်ကျွတ်ကျွတ် VT ပေါက်လို့ရတယ်ဒါပေမဲ့ဟိုဘက်ကလီယိုမောကကြောက်ရာဇူကီကကြောက်ဒီကောင်ကင်မီဟုတ်နေတဲ့ခါကျတော့ဒီကောင် scale 1နဲ့ VT ကိုရအောင်ပေါက်သွားတယ်အဲ့ဒီ impact ကဘယ်လောက်တိအောင်ကြီးမားလဲဆိုရင်အထူးသဖြင့်ဒီလီနာပေါ်မှာအရင်တက်ရောက်မှုရှိပါတယ်ဗျာလီနာကအဲ့တတဲမရလိုက်တဲ့ခါကျတော့ဒီကောင်ရှိမှလည်းဒီကောင် flicker ပေးထားတဲ့ခါကျတော့ဒီကောင်မှာဘာမှပြေးစမဲ့မရှိဘူးမရှိတဲ့ခါကျတော့ level ရတဲ့ tweak ဆိုတော့ level 4မရလိုက်ဘူးတတဲမရရဲ့ impact ကြောင့် level 4မရတဲ့ခါကျတော့သူတို့အကောင်လုံးဝင်ဆိုင်တဲ့အချိန်မှာဒီကောင်ပြေးစရာမရှိတဲ့ခါကျမှအကောင်လုံးမှောက်သွားတယ်အဲ့ဒါမှောက်တဲ့ပြင်မှာလီနာရောရှင်ရောအမှဟီယိုကေပေးလိုက်ရပါတော့အဲ့ချိန်မှာအဲ့ချိန်ရတဲ့စာပြီးတော့ဟန်ကြီးကတော်တော်လေးကိုအနေမိုင်းကိုရောက်သွားပြီဗျာဒါဒီ first starter တခုရဲ့ impact ကြောင့်နော် first starter ကအရင်ရေးကြီးတယ်ဆိုတာဒါအဖြစ်ပဲဗျာဘနက်တာဆင်းလာပြီဆိုတာနဲ့ထိုးလေး၎င်းလေးအဲ့မှာတော့ဘနက်တာအချုံနဲ့ပြေးဝင်ပြီးတော့မြေခေါ်ရိုက်ဝိုင်းနေတာဒီမှာ blink နဲ့ဝေါကရှီးလေးအပတ်လေးထွက်သွားတယ်ပြင်သားလေးနဲ့ပြန်ခုဘနက်တာဒီနေရာမှာဆိုတဲ့အတိုင်းပဲဗျာဒါကောင်းဒီစဉ်းစားထားတဲ့ပုံစံကြောင့်ဘယ်လိုလဲဆိုတော့ဒီလီယိုမောပစ်ထားတဲ့အတွက်ခေါင်းကြီးကပဒန်းနဲ့ဆူရှင်းနဲ့ဆော့ပြီးတော့ဗျာလီယိုမောကိုထိန်းနေတာဗျာဒီညမှာဆိုတော့သူပဲဘလင်းရတူဝင်ထိန်းပြီးဖို့ကြိုးစားတယ်ဒါပေမဲ့ဟိုဘက်ကတတဲ့ impact တတဲ့ရထားတဲ့အကြောင်းနဲ့ပါမယ်ပြီးတော့ဟီယိုခိရလာတဲ့ခါကျတော့လီယိုမောကနည်းနည်းလေးဖတ်နေတယ်ဗျာဖတ်နေတဲ့ခါကျတော့ခေါင်းဒီလီယိုမောကိုဖမ်းဖို့ကြိုးစားတယ်ကြိုးစားတဲ့အချိန်မှာပဒန်းကအရင်တိတ်မှုဖြစ်သွားတယ်ဗျာအမှတစ်ခေါက်ခေါင်းဒီ plan ထားတာကြောင့်ဗျာပဒန်းကဝင်ပြီးတော့ဖမ်းပေးမယ်တော့ကနေပြီးတော့ spray wine ပြီးတော့လီယိုမောကိုတတ်မယ်ဆိုပြီးတော့စဉ်းစားထားတာဗျာအဲ့ချိန်မှာဖြစ်ရှင်တော့ spray ရအကုန်လွဲကုန်တယ်ဗျာပဒန်းကလည်းသူမဖမ်းလိုက်ရဘူးမဖမ်းရရင်ပြင်မှာပိုဆိုးရတာကြောင့်ဟန်ကနည်းနည်းလေးဒီကောင်အဲ့နေရာမှာနည်းနည်းလေးစိတ်ရှည်လိုက်မယ်ဆိုရင်ပို့ပြီးတော့ကောင်းဝင်ဗျာတိတာဒီကောင်တိတိကျကျနဲ့လီယိုမော့ပေါ်အဲ့ဒီမိတ်စကေးတူးခုံပြီးတော့အဲ့ဒီမိတ်တာပေးနိုင်မယ်ဆိုရင်တမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်ဗျာတိတာဒါပေမဲ့အဲ့ချိန်မှာဒီကောင်စကေးတူးကိုခြုံတဲ့ကိုခေါ်လိုက်တဲ့အချိန်မှာလီယိုမော့မထိပါဘူးမထိပါတဲ့ခါကျတော့ပတဲကလုံးဝအပြောင်းလဲဖြစ်ပြီးတော့ကိုမြန်မာပြည်ဘက်ကကျတော့အဲ့ချိန်မှာ spray အကုန်လွဲကုန်ပြီဗျာပဒန်းကလည်းတိုင်ပတ်ကုန်ပြီဟိုကောင်လည်းစကေးတူးမရှိတဲ့ခါကျတော့ခုနပြရတဲ့စကေးတူးမရှိတဲ့ခါကျတော့လုံးဝကိုအဆင်ပြေတော့ဗျာအမှတွေကစပယ်မှားသွားပြီးတော့လုံးဝနှိမ်သွားတာပဲအဲ့ပတဲကစက်ကုံဆိုင်နေတော့ဗျာခက်ခဲနေတယ်ဆိုပေမဲ့เนาะကျွန်တော်ဒါအချိန်ပြည့်ဘောင်းစပက်တွေပါတယ်ကျွန်တော်မြင်နေတဲ့ blink position ကောင်းတယ်ဘန်လိုင်းကနေပြီးတော့ Yasuki ကို stand win play one မှာမကူနေတော့မယ်နော်အချိန်နဲ့ဒီဘောင်းကိုဝဲသွားတယ်အဲ့မှာနောက်ဆုံးချိန်ကြီးကတော့အသက်ရှင်နေတဲ့ Yasuki နေနဲ့တော့ဟာကျွန်တော်တို့เนาะမသိဘူးနောက်ဆုံးမှာပဲမသိချင်းသိချင်းနဲ့ပြောင်းသွားတော့ state ကောင်မှာကလောက်နေတဲ့ဒီနေရာမှာဆိုတဲ့အတိုင်းပဲဒီကောင်လေးစဉ်းစားလိုက်တဲ့အတိုင်းဖြစ်အောင်လုပ်တယ်ဗျာဖြောင်းတယ်ဆိုတော့ 1G ကပဒန်းကဒီလီယိုမော့ကိုဖမ်းပေးတယ်ဖမ်းပေးတဲ့အချိန်မှာနောက်ကနေပြီးတော့စပယ်သုံးတဲ့ခါကျတော့လီယိုမော့ကအဲ့ချိန်မှာတေသွားတယ်မြင်းလဲလွဲသွားတယ်အဲ့ဒီအဆင်ပြေသေးတယ်အဲ့ညမှာဘာပြဿနာလဲဆိုတော့အဓိကနီနိုပေါ့နီနိုကစောင်းဝမ်းကောင်းတယ်ဗျာလောဝါရဲ့ကွက်ကြီးကဘာလို့လဲမြင်ပါပဲဖလီကာကြီးနဲ့ဒီကောင်တက်ဖောင်ပြောင်းပြီးတော့ဒီလီနာနဲ့ဒီ stick ကိုရအောင်သူစုသွားတဲ့အချိန်မှာအကုန်လုံးကဖျားသွားပြီဗျာဒါမှဒီ stick က flicker ရှိရနော် flicker ရှိအောင်မှသူပြေးပြီးတော့ရအောင်ပြေးသွားတယ်ဒါပေမဲ့တည့်ရမှာကလောက်ကလည်းကလောက်နဲ့ကပြီးတော့ကျွန်တော်အဲ့ဟာကိုပို့ပြီးတော့တိတ်ပြီးသဘောမကျဘူးဆိုတဲ့အချက်ခါကျတော့ကလောက်ကကြောက်ဘူးပဲဖြစ်ကပီးတဲ့ပို့ပြီး impact ပုံများတာဗျာကပီးကကြောက်မကောင်းဘူးเนาะကောင်းတယ်ဒါပေမဲ့ကလောက်ရဲ့ impact ကကြောက်ကပီးတဲ့ပို့ပြီးမြင့်တယ်မြင့်တဲ့ခါကျတော့ဒီနိုကအဲ့ချိန်မှာ flicker နဲ့ဟိုရအောင် stand ပေးသွားတဲ့ခါကျတော့ကပီးကတိုင်ပတ်ပြီးတော့အမှပတရားကြပြီးတော့အမှရဆရှုံးလာတယ်ဗျာ
game 1မှာကျတော့အမှန်တမ်းပြောရင်အမှန်ဇလန်းပြတ်သွားပြီဗျာအဲ့တော့ကျွန်တော်ဘာမှအများကြီးပြောကြမလို့ဒါပေမဲ့ game 1 traffic ကကျတော့မဖေးဘူးနော် traffic ကမှန်တယ်ကောင်းတယ်ဒါပေမဲ့ဒီ game 2ပေါ့နော် game 2မှာကျွန်တော်ဒီအောက်မှာပုံလေးပုံထည့်ပေးရမယ်အဲ့ပုံလေးမှာကျွန်တော် hero traffic တွေပါမယ်ပေါ့နော်ကျွန်တော်စဉ်းစားမရတာကကျတော့အဲ့ game 2 traffic ပေါ့နော် game 2 traffic ကကျတော့အမှန်တမ်းပြောရင်တော်တော်နှိမ့်နေကြသေးတာ traffic ရက်ကနှိမ့်နေလို့ခံစားရတယ်ပြီးတော့ cloud ပစ်သွားတော့တော်တော်သဘောကျပါတယ်ဒါပေမဲ့ကလောက်နဲ့ fear လည်းကြာကလောက်ကကြာ timing တစ်ခုလိုရယ် fear ကကြာခေါင်းလိုက်ချလို့ရတယ်ခေါင်းရှိနေရှိရဆိုတော့အဆင်ပြေတယ်ခေါင်းကြီးကအဲ့ချိန်မှာ lane မင်းကို silent lane ကိုလုံးဝအတာပစ်သွားတာဗျာပစ်သွားရဲ့ပြုံမှာကျွန်တော်တခုပြောချင်တာကကြာဒီရင်းပေါ့နော်ရင်းဆော့သွားရဲ့စူဆောင်းကြာမကောင်းမှုတော့ကောင်းတယ်ဒီကောင် verify နဲ့လည်းဒီကောင်ရီးကိုဒီကောင်ရအောင်ဖမ်းပေးရဟာတွေရှိတယ်ကျွန်တော်မပြောလို့ဒါပေမဲ့ဒီ item ဘေးပေါ့နော်ပုံမှန်ဆိုဗျာအများစုကဗျာဒီ Hunter Fight တေးသေးထည့်ပြီး OVK ထည့်ပြီးစော့ကြအများကြီးဗျာအဲ့ချိန်မှာဒီနီနိုပေါ့နီနိုကစောင်းဝညံကောင်းသွားဗျာဘယ်တော့ညံကောင်းသွားလဲဆိုရင်ဘယ်တော့ကျွန်တော်မှအောက်မှာပုံလေးတစ်ခုထည့်ပြီးတာဘယ်တော့တခြားကြည့်လိုက်ဗျာဒီကောင် Hunter Fight မှာရှိတဲ့ဟာတေးသေးလေးကိုထည့်ပြီးတော့ဒီကောင်ဒိုမီနီယက်ထည့်သွားဒိုမီနီယက်ထည့်သွားတဲ့ခါကျတော့ဒီကောင်ဒီယူဆောင်ကတော်တော်တိုင်ပတ်သွားပြီဗျာအဲ့ဟာကိုဘာဖြစ်လို့အဲ့လိုမျိုးကြီးစော့လိုက်လဲတော့ကျွန်တော်မသိဘူးဒါပေမဲ့အဲ့ညံမှာတော်တော်အရာတက်သွားပြီအဲ့ချိန်မှာနီနိုကလည်းအရန်ကောင်းတဲ့ပြုံမှာဒီကောင်ဖမ်းတာရဖုန်းမနေတည်းရှိတယ်ဒီမှာဘယ်တော့မြင်ပါပါအဲ့တော့ဒီ item ပေးတိတိလေးတစ်ခုကဘယ်လောက်စကားပြောလဲဆိုတာတိတာပြအဲ့မှာတင်းကလည်းနေနေတဲ့ခါကျတော့ဟိုကောင်ကလုံးဝအမှငကားကလုံးဝခေါင်းမထောင်နိုင်တော့ဘူးဗျာဒီကောင်ထည့်သွား item ဆိုလဲတွေ့မှာပါ Hunter Fight တိတိထည့်ပြီးတော့ဒီကောင်ဒိုမီနဲ့အဲ့ကိုတန်းထည့်ရဗျာအဲ့တော့ငကားကတွေးမတက်တော့ဘူးဝါးကြီးထည့်ထားရဲဆိုတော့မှငကားကတွေးတက်မှာမဟုတ်ဘူးဗျာအဲ့တော့အဲ့ညာနေပြီးတော့ကျွန်တော်စရှုံးသွားတယ်ထင်တာဂျိန်းသူကမှန်တိုင်းပြောရင်ဟိုပြောစရာတွေတော့အများကြီးရှိပဲကျွန်တော်နောက်နေ့မှပဲကျွန်တော်ဗီဒီယိုတက်တစ်ပုတ်တီချာလေးလုပ်ပြီးတော့အရှေ့ပုံစံမျိုးနဲ့ကျွန်တော်တင်ပေးဖို့ကျွန်တော်အချိန်နဲ့တပြေးညီကျွန်တော်အဲ့လိုမျိုးချက်ထိုင်းနေပြီဗျာကျွန်တော်ကလောဆယ်မှာအားရများနေတော့ဒါပေမဲ့ဒီဂိမ်းတူကမှန်တိုင်းပြောအမှားရများတယ်ဒီ hero topic မှာကြီးအမှားနေရဖြစ်တယ်အဲ့တော့ကျွန်တော်အများကြီးတော့တိတ်ဒီနေ့ကဒီ shortcut တဘောမျိုးဆိုတော့အများကြီးတော့တိတ်မပြောတော့ဘူးအားလုံးပဲဘာမှစိတ်မပူပါနဲ့အခုမှ 1G ကတပွဲနေနဲ့ပဲရှုံးနေတာပါအဲ့တော့အများကြီးခွင့်ရရှိသေးတယ်နော်ထပ်ပြီးတော့ 1G ကိုအားပေးလိုက်ကြအောင် 1G နေနဲ့လည်းအများကြီးဒီထက်ပိုပြီးတော့ပြင်ဆင်လာမယ်လို့ကျွန်တော်ထင်တယ်အဲ့တော့ဒီမနေ့ကျွန်တော်မရှိတော့ဘူးဆိုရင်တပတ်ခါမှစမှနေတယ်အဲ့တော့ကျွန်တော် 1G ကိုတူတူစိတ်မလျှော့ပဲနဲ့အားလုံးပဲတူတူဆက်ပြီးတော့အားပေးလိုက်ရအောင်ဒါတော့ကျွန်တော်ရဲ့ဗီဒီယို shortcut analysis လေးပဲဖြစ်ပါတယ်အားလုံးပဲတက်တာပါ